အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မိုင်းဒီကိုဂိမ်းဆော့လို့မရတော့တဲ့ညီကိုတွေအတွက်ကျွန်တော်နီးနှန်းကောင်းလေးလာပြောပြပေးတာပါကျွန်တော်မိုင်းဒီကိုဂိမ်းကိုပေါ့နော်ကျွန်တော်တို့အဲ့နဲ့ဆော့ကြတယ်ပေါ့နော်ဆော့ဝဲလေးနဲ့ဆော့ကြတယ်ဟိုဆော့လို့မရတော့ဘူးပေါ့နော်ဟာရမအဲ့လိုမပြောနဲ့လေကွာအခုကျွန်တော်တို့ဒါကျွန်တော်ဝင်တာတော့ကြာပြီပေါ့နော်60ကနေမတက်ဘူးကျွန်တော်တို့ဘလို့ဆော့ရင်ကျွန်တော် MB တွေထည့်ရနိုင်လဲဆိုရင်ကျွန်တော်တို့ bolt အလေးနဲ့ဆော့ဖို့လိုတယ်ပေါ့နော် bolt အလေးနဲ့ဆော့လို့ရတယ်bolt အလေးနဲ့ဆော့ဖို့ဆိုရင်ကျွန်တော်တစ်ချက်ပြမယ်ပေါ့နော်ဒီကောင်လေးပေါ့နော်ဒီကောင်လေးကျွန်တော်တော့အောက်ထွက်ပြမယ်ကျွန်တော်ဆက်စဝင်နေဆိုရင်ဒီလိုပဲပေါ့နော်ပထမကျွန်တော်လုပ်ပြတဲ့ကျွန်တော် channel မှာတင်ထားတဲ့ဟာလေးနဲ့အတူတူပဲပေါ့နော်ကျွန်တော်စဝင်မယ်ဆိုရင်ဒီလိုစာမျက်နှာလေးပါလာမယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာနှိပ်လိုက်ပေါ့နော်ပြီးကျွန်တော်တို့ရဲ့ဖုန်းနံပါတ်လေးရိုက်ထည့်လိုက်အဲ့ဆိုရင်ကျွန်တော်တို့ OTP တောင်းလိုက်ပေါ့နော်OTP လေးလာမယ်ပေါ့နော် OTP ကြလာမယ်ကြလာတဲ့ OTP လေးကိုကျွန်တော်တို့ရိုက်ထည့်လိုက်မယ်ပြီးကျွန်တော်နာမည်လေးထည့်လိုက်မယ်ပေါ့ကျွန်တော်ခန့်တစ်လုံးပဲထည့်လိုက်မယ်ဒီစာမျက်နှာလေးရောက်ပြီပေါ့နော်ဒီစာမျက်နှာလေးရောက်မယ်ဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာ auto ဒီမှာ auto play လို့ရတယ်ပေါ့နော်ဒီကောင်ကြီးကဘုတ်စတိုင်လေးပေါ့နော်ဘုတ်စတိုင် Telegram ဘုတ်စတိုင်လေးဆော့ရတာပေါ့နော်လိုင်းမကောင်းလို့ခဏတော့စောက်ပြီပါဒီမှာပေါ့နော်ဒီမှာပေါ်လာပြီဆိုရင်ကျွန်တော်တို့ကဘာမှနှိပ်ရမလို့ပေါ့နော်ဒီမှာအသေးကနေကျွန်တော်တို့ diamond လဲလို့ရတယ်ဒီမှာကျွန်တော်လဲပြမယ်အသေးကနေ diamond လဲလို့ရတယ်ဒီမှာ150ရတယ်ပေါ့နော်အသေး6ခုတဲတော့မရောဘူးပေါ့နော် line မကောင်းလို့ပြီးကျွန်တော်အချိန်ပြန်လဲလို့ရတယ်ပေါ့နော် diamond ကနေဒီမှာ diamond 2ပေါ့နော် diamond ကနေအချိန်လဲလို့ရတယ်ကျွန်တော်တစ်ချက်ကစားပြမယ်ပေါ့နော်ဒီကောင်နည်းတော့နေတယ်ပေါ့နော်ဒါပေမဲ့ MB ရတာချင်းရတယ်အတူတူပါပဲနေရလေးပဲရှိတယ်ပေါ့နော်မှာ73ရှိပါပြီပေါ့သူကနည်းနည်းတော့နေတယ်ပေါ့နော်ပြီးခံပြီးဆော့အောင်ဒီမှာလာတယ်ပေါ့နော် MB တစ်ခုလာပြီကိုရက်ရှင်ဒီမှာ store လေးကိုထပ်နှိပ်လိုက်အဲဆိုရင်ရက်သွားပြီပေါ့နော်ကျွန်တော်ဒီ app လေးပေါ့နော်ကျွန်တော်ပထမတင်ထားပြီးတဲ့ဗီဒီယိုကဒီ app လေးဆော့လို့ရရင်ကျွန်တော်ပြန်ပြီးတော့ဗီဒီယိုလုပ်ပေးမယ်ပေါ့နော်အခုကတော့ဆော့လို့မရတော့တဲ့အတွက်ကျွန်တော်အဆင်ပြေအောင်လို့ရှာပေးထားတာပါဒီကောင်လေးနဲ့ဆော့ပေါ့နော်ကျွန်တော်ရဲ့ Telegram channel မှာလည်းတင်ထားပေးမယ်ပြီးကျွန်တော် YouTube ရဲ့ comment မှာလည်းကျွန်တော်တင်ထားပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်ရဆိုရင် like and subscribe လေးနဲ့ဘေးနားအခေါင်းလောင်းလေးကိုနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်